မင်္ဂလာမနက်ခင်းပါရှင်။ကချင်တင်ဌာနခင်ကြီးရဲ့ဇွန်လ6ရက်နေ့မနက်ခင်းသတင်းလေးကိုတင်ဆက်ပေးပါရမယ်။ဒီမနက်ကြားမဲ့သတင်းလေးကတော့ချုပ်ဖွေမြို့နယ်မြို့မောပါကျွာအထက်ပိုင်းမှာမိုးသည်ထန်စွာရွာသွန်းပြီးတောင်ကြချောင်းရီရေကြီးရေလျှော်မှုကြောင့်ဒိမ့်ရှောင်နေရတဲ့ဒေသခံပြည်သူအယောက်100ကျော်အတွက်အကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။ထိုင်းနိုင်ငံဘန်ကောက်မြို့မှာမနေ့ကမြန်မာအလို့သမားအယောက်30ဝန်းကျင်ဖမ်းဆီးခံရတယ်လို့သိရပါဗျ။စားတဲ့တဲ့တွေကိုကျမဘူးဘူးနဲ့သူအမောကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ AR မြေအရှိတ်ချံမန်စီနဲ့မုံမောက်မျိုးတို့မှာကရင်ပူပေါင်းအဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲပြင်းထန်နေတာတလနီးပါးရှိလာပြီဖြစ်ပါတယ်။ကချင်ပြည်နယ်ရဲ့ဒုရယာမျိုးတော်ဗမော်မျိုးကိုတိမ့်ပိုက်ဖို့ဦးတည်နေတဲ့ကရင်နဲ့ပူပေါင်းအဖွဲ့တွေဟာမန်စီနဲ့မုံမောက်မျိုးပေါ်ကရဲစခန်းနဲ့မြို့တွင်းကိုထိန်းချုပ်ထားနိုင်ပေမဲ့အထိုင်ချတိုင်ရင်ဌာနချုပ်တွေကိုမသိမ်းနိုင်နေပဲအခုလိုတိုက်ပွဲကြာမြင့်နေတာဖြစ်ပါတယ်။မန်စီမြို့မှာကတော့ခမရ319နဲ့ခမရ633မုံမောက်မြို့မှာကတော့ခမရ439စတဲ့ချင်းပြန်တိုင်ရင်တွေကြန့်ရှိနေသေးပြီးလက်ရှိနှစ်ဖက်တိုက်ပွဲကဆက်လက်ပြင်းထန်နေတယ်လို့ကယံသတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။မုံမောက်မြို့ကိုဥတီလာနေတဲ့ကယံရဲ့တိုက်ခိုက်မှုကိုစစ်ကောင်စီတပ်ဘက်ကလည်းအစွမ်းကုန်ခုခံနေပြီးတော့လေကြောင်းလက်နက်အင်အားများစွာနဲ့နေစဉ်အသုံးပြုတိုက်ခိုက်နေတယ်လို့သိရပါတယ်ခင်ဗျာချုပ်ဖွေမြို့နယ်မြို့မောပါကျေးရွာအထက်ပိုင်းမှာမိုးသည်ထန်စွာရွာသွန်းပြီးတောင်ကြချောင်းရီကြီးရေလျှော်မှုကြောင့်ဒိမ့်ရှောင်နေရတဲ့ဒေသခံပြည်သူအယောက်100ကျော်အတွက်အကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်လက်ရှိမှာတော့ဒေသခံပြည်သူတွေဟာမြို့မောကျေးရွာအောက်ပိုင်းမှာပြောင်းရွှေ့နေထိုင်နေကြပြီးတော့ဆွေမျိုးသားချင်းမိတ်ဆွေဖျားချောင်းဝင်းတွေမှာခိုလုံနေကြပေမဲ့နေရာထိုင်ခင်းအစားတောက်အခက်ခဲတွေရှိနေတယ်လို့ချက်ဖွေမျိုးဒေသခံမျိုးသမီးတယောက်ကပြောပါတယ်အထက်ပါရေးကြီးမှုကြောင့်မျိုးမောကျေးရွာမှာနေအိမ်အလုံး40ကျော်ထိခိုက်ပျက်စီးခဲ့တဲ့ထက်ကနေအိမ်9လုံးဝင်းကျင်ကတော့ရဆရာမရှိအောင်ပျက်စီးသွားခဲ့တယ်လို့သိရပါတယ်ဒါပြင်မျိုးမောဒေသခံတွေဟာရေကြီးရေချမ်းဖြစ်တဲ့ချိန်မတန့်ရှင်းတဲ့ရေတွေကိုအထီးတွေ့များခဲ့တဲ့အတွက်တကူရေတန့်ရှင်းရေးကျန်းမာရေးအပိုင်းမှာလည်းထိခိုက်မှုတွေရှိလာတဲ့အတွက်စီဝအကူအညီတွေလည်းလိုအပ်နေတယ်လို့သိရပါတယ်။ပန်ဝါမြို့အနီးမှာရှိတဲ့လောက်ကွက်နံပါတ်အမှတ်3မှာမြေရှားတပ်တူကုမ္ပဏီလောက်ကွက်တစ်ခုမြေပြိုမှုဖြစ်ပြီးတော့တရုတ်နိုင်ငံသားတွေအပါအဝင်မြန်မာနိုင်ငံသား2ဦးရဲ့ရုပ်အလောင်းရှာဖွေတွေ့ရှိထားပေမဲ့နောက်ထပ်12ဦးခန့်ပျောက်ဆုံးနေဆဲဖြစ်တယ်လို့ပန်ဝါဒေသခံတွေက KNG ကိုအတည်ပြုပါတယ်။ဒီဖြစ်စဉ်ကပြီးခဲ့တဲ့အင်္ဂါနေ့မနက်ပိုင်း8နာရီဝန်းကျင်မှာဖြစ်ပွားခဲ့တာဖြစ်ပြီးတော့ဒီကနေ့အထိရှာဖွေရေးတွေဆက်တိုက်လုပ်နေဆဲဖြစ်တယ်လို့သိရပါတယ်။မြေပြူကြလို့တိတ်ဆုံးသွားတဲ့ထဲမှာမြေရှားတက်တူလုပ်ငန်းခွင်မှာအလုပ်လာရောက်လုပ်ကင်နေတဲ့မြမပြည်နေရအနှက်ကအလုပ်လာရောက်လုပ်ကင်တဲ့လုပ်သားတွေအပါအဝင်ဈေးရောက်တဲ့အမျိုးသမီးငယ်တချို့လည်းပါဝင်တယ်လို့သိရပါမယ်မိသူမိဘတွေဖြစ်တယ်ဆိုတာကိုတော့ရှာဖွေရေးလုပ်နေစဲမှုတိတိကျကျပြောဖို့ခက်နေသေးတယ်လို့ဆိုပါတယ်ဒေတာကနေရဲ့ပြောပြချက်အရတော့ဒီမြေပြူမှုဟာဒေတာကနေရဲ့ပြောပြချက်အရတော့ဒီမြေပြူမှုဟာမြေရှားတက်တူလုပ်ငန်းခွင်ရဲ့အထက်မှာရှိတဲ့ရေလောင်ကန်ပြူကြရာကနေလုပ်ငန်းခွင်ထဲရောက်နေသူအားလုံးနီးပါးမြေပိတည်ဆုံးတာဖြစ်တယ်လို့ပြောဆိုနေကြပေမဲ့ပြည်စင်အသေးစိတ်ကိုတော့ KNG သတင်းဌာနကတီးခြားအတည်ပြုနိုင်တာတော့မရှိသေးပါဘူးခင်ဗျာ။ထိုင်းနိုင်ငံဘန်ကောက်မြို့မှာမနေ့ကမြန်မာအလုံတမအယောက်30ဝန်းကျင်ဖမ်းဆီးခံရရတယ်လို့နိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။ဖမ်းခံရတဲ့အလုံတမတွေကတော့အထောက်အထားမရှိတဲ့သူတွေနဲ့အထောက်အထားသေးကတထင်းနဲ့တကယ်အလုံလုံတဲ့ဆိုင်ကတထင်းမတူတဲ့သူတွေဖြစ်ပြီးမြန်မာဈေးလို့လူတိများတဲ့ဘန်ဘောဈေးထဲမှာဖန်စီခံရတာဖြစ်တယ်လို့သိရပါတယ်။ဒါပြင်မေလနောက်ဆုံးပတ်ကစားပြီးထိုင်းနိုင်ငံခရိုင်14ခုကတရားမဝင်အလုံလုံကိုင်းနေထိုင်သူ800ကျော်ကိုလည်းထိုင်းလဝကအလုံတမဝင်ကြီးဌာနအပါအဝင်ဖွဲ့စုံကနေပြီးတော့စစ်ဆေးဖန်စီထားတယ်လို့နိုင်ငံတကာသတင်းတွေရဲ့ရေးသားဖော်ပြချက်အရသိရပါတယ်။မြေပပြည်သူများခင်ဗျာလက်ရှိမိုးရသည်ဝင်ရောက်လာပြီဆိုတာနဲ့ဖြားနာမှုတွေအများအပြားဖြစ်ပွားနေပါတယ်အထူးသဖြင့်ရေမတန့်ရှင်းမှုနဲ့ချင်းကပ်ခံရမှုတွေကြောင့်သွေးလွန်တုပ်ကွေးအပြင်အခြားကူးစက်ရောဂါတွေအဖြစ်များပါတယ်အဲ့လိုရောဂါတွေနဲ့ဖြားနာမှုတွေမဖြစ်ဖို့အတွက်တန့်ရှင်းတဲ့ရေအသုံးပြုဖို့နဲ့ချင်းအခိုက်မခံရဖို့ကာကွယ်ရပါမယ်ချင်းမပေါက်ပွားဖို့အတွက်ပတ်ဝန်းကျင်ကိုရှင်းလင်းတဲ့အကြောင်းအတိပေးအပ်ပါတယ်ကျန်ကြီးရဲ့မနက်ခင်းတင်းတွေကိုနားဆင်ခဲ့ကြရတာပါကျမတို့ဒီအစီအစဉ်ကိုတင်းလာနေကနေစနေနေ့ချင်းမနက်တိုင်းတင်ဆက်ပေးနေရဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာဖြစ်ဖြစ်ဒေတာတွင်ဖြစ်ပျက်တွေနဲ့ပတ်သက်လို့တင်ပေးပို့ချင်တာဖြစ်ဖြစ်ကျန်ကြီးရဲ့ Facebook စာမျက်နှာတွေမှာစာရေးထားပေးပို့နိုင်တယ်လို့
KNG တည်င်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်တံအစီအစဉ်တွေနဲ့ဆောင်ပါတွေကို KNG website ဆောင်မြင်တာဖြစ်တဲ့ www.kachinews.com မှာအချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။